မင်္ဂလာပါမစ္စကော Channel ရဲ့ပြီးတော့မှတငနေချင်းအားလုံးကိုပြင်လဲကြိုးဆွဲလိုက်ပါတယ်ဒီဒီဗီဒီယိုမှာတငနေချင်းတွေကိုပြင်လဲကြရပြောင်းကြရလေးဆိုတော့ဖုန်းထဲမှာပေါ့နော်ကျွန်တော် software မလိုဘဲနဲ့မှာဖုန်းထဲမှာတွင်ကျွန်တော်ကဗီဒီယိုတီးဖြတ်လို့ရတဲ့နည်းလေးကိုပေါ့နော်ဒီဗီဒီယိုခါမှာကြကြပြပေးသားမှာဖြစ်ပါရဲ့နော် TV ဖန်တီးမှာယူရှင်တော့ကျတို့ရဲ့ဗီဒီယိုတွေပါပြီးတိဖြတ်ွက်ရအတွက်ပေါ့နော်ကျတို့ရောရိုးရိုးဆိုလို့ရှင်တော့ကျတို့ဒီဖိဆော့ဘောင်တွားပြီးတော့မှာဒီကျတို့ရဲ့တိဖြတ်ဘုတ်တာကျတို့ရေဆော့ဝဲကိုကျောင်းဒေါင်းလုဒ်ဆွဲပြီးတော့မှာလုတိဖြတ်ပါရနော်အဲ့တော့အဲ့လိုမလုဘဲနဲ့မှာပေါ့နော်ကျတို့ကဒီဆော့ဝဲမလုဘဲနဲ့မှာဒီ follower ပါတယ်ပေါ့နော်အတူတည်း original ပါပေးတဲ့ဆော့ဝဲထဲမှာနေပေါ့နော်ကျတို့ကအဲ့လိုတိဖြတ်ရွေးရဲ့ဒီနေရာတွေကိုဒီ view ဖန်အောင်နော်ကျနာပြပေးတာမှာဖြစ်ပါရနော်တစ်ဆက်တည်းမှာပဲကျောင်းဒီ video file 80 side လည်းမကဘူးဘောနော်ကျတို့ရဲ့ပုံလေးကိုလည်းအလန်းဆုံးဘောနော်စတိုင်စတိုင်လှလေးနေကျတို့ကအလန်းဆုံးပုံလေးတွေကိုပေါုံလို့ရရနေတဲ့လေးပြီးလို့ရှိရင်ကျတို့ပုံလေးတွေကိုကျတို့ကပုံ60အထိဘောနော်ပုံလေးတွေကို60ပုံအဲ့လိုပေါင်းပြီးတော့မှဒီ music လေးထည့်ပြီးတော့မှာဘောနော်အမှတ်တရ video file လေးလုတ်လို့ရရနေတဲ့လေးကိုဘောနော်တစ်ဆက်ထဲမှာဘောနော်ကျပြပြတောင်ဖြစ်ပါနေနော်အဲ့တော့ကျတို့လုတ်ပို့ရန်တက်ပါဘောနော်ကျတို့က software ဒီ place လို့အာကျတို့က တော်လို့ဆိုရဲသွားနေတာကဒီဖုန်းမှာကျတော့ပါပြီးတဲ့ software နဲ့ပတ်သက်ပြီးပြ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  အဲ့ဒီ video file ကိုပေါ့နော်ကျတော့ရိုက်ထားတဲ့ camera နဲ့ရိုက်ထားတဲ့ video file ကိုဒီမှာကျွန်တော်တို့အဲ့ဒီကိုကြီးကို share ရအောင်ဖြစ်ပါတယ်နော်အဲ့တော့အဲ့ဒီအဲဒီအဲထဲမှာပဲကျွန်တော်တို့ကတွားပြီးတော့မှ video file တီးဖြတ်မယ်ပြီးရင်ပုံလေးကိုကျွန်တော်တို့ကအလားတူပုံစံတွေဖန်တီးမယ်ပြီးလို့ရှိရင်ပုံလေးဒီငါးဆက်ပုံပြီးပေါင်းပြီးတော့မှဒီ music လေးထည့်ပြီးတော့ပေါ့နော်အလန်းဆုံး style နဲ့လှလေးနဲ့ပေါ့နော်ခွချတီးဥပ္ပီးပေါ့နော်ကိုယ်တငယ်ရင်ဖြီးဖြီးမိသားစုပုံလေးဖြီးပေါ့နော်အဲ့ဒီပုံလေးတွေကိုကျွန်တော်ပေါင်းပြီးတော့မှ video file music လေးထည့်ပြီးတော့မှအလန်းဆုံးအရင်ຫມိုက်တဲ့ video file ဖန်တီးရအောင်လုပ်ဖို့အတွက်ပေါ့နော် ကျွန်တော်ဆက်ပြီးတော့မှာကြကြောက်လေးဆက်မှာဖြစ်ပါတယ်အဲ့တော့ဒီ album ဆိုတဲ့ C software ထဲကိုကျွန်တော်ဝင်လိုက်ပါအဲ့တော့ဒီမှာဆိုလို့ရှိရင်တော့ဒီ album မှာဆိုလို့ရှိရင်တော့ကျွန်တော်ဒီပုံလေးသိမ်းဆက်ရတဲ့ဓာတ်ပုံတွေရှိပါတယ်เนาะအဲ့တော့ကျွန်တော်တို့ကသူ့ဖုန်းလို့မှာဆိုလို့ရှိရင်တော့တပင့်အရာတွေတပင့် software တွေပြင်ပြင်ပြမှာပေါ့เนาะဒါကတော့ view ဖို့ဖြစ်တဲ့ကြောင့်ဒီထဲကြောင့်ဝင်ပြီးတော့ပြင်ပြတာဆက်ပြထားရအောင်เนาะ အဲ့ဒီပါဆွေးရှင်တော့ကျရောလှုပ်ဖွေးအောင်တော်ကြဗေနေသားမဆိုရှင်အပောင်းနဲ့လည်းရှိတယ်ပါဒီမှာနော်ဒီအပောင်းနဲ့လည်းကျောဝင်ပြီးကြာမှာဖြစ်ပါရနော်အဲ့အပောင်းနဲ့နေရာရေထောကျောဝင်ပြီးကြာလိုက်ပါပြီးရင်တော့ဒီမှာကျရောလှုပ်ဆောင်လုပ်ကြတဲ့နီလန်၃ခုရှိပါရနော်၃ခုရှိပါရတခုကတော့ကျရောပုံလေးတွေကိုအဲပုံလေးတွေကို၃ပုံ၄ပုံပြန်ပေါင်းပြီးတော့မှာဒီပုံလေးတွေနော်စတိုင်စတိုင်လားတွေကျောဖန်တီးရရတဲ့ नीले นလည်းရဖြစ်ပါတယ်ဒါကရောပထမလေးလည်းဖြစ်ပါတယ်နောက်နောက်တစ်လလေးကြတော့ကျွန်တော် video ဒီပုံလေး5အပုံ50ထိသူသူသူပြီးပေးတာရှိပါနော်ပုံလေးပုံ50လောက်ကိုတခါလေးပေါ့နော် video file music တွေထည့်ပြီးတော့မှအလန်းဆုံးလုပ်ရတဲ့နီလန်လေးပဲဖြစ်ပါတယ်နောက်တစ်ခုကရောနံပါတ်3ကြာတော့ပါလဲရှင်နော်ဒီ video file ရခဲ့တဲ့ကျွန်တော်ကင်မရာရခဲ့တဲ့ video file ကိုသူကနေပြီးတော့မှကျွန်တော်အပြန်တီးဖြတ်လို့ရတဲ့နီလန်လေးပဲဖြစ်ပါရဲ့နော် အဲ့တော့ချိုတည့်ရတဲ့နိုင်ငံရဲ့ရှိသလိုမတည့်ရတဲ့နိုင်ငံရဲ့ရှိလို့ပေါ့နော်ဒီခဏကျွန်တော်လောက်ပြီးတော့มาကြကြပြပြဖြစ်ပါတယ်နော်။ဘာတော့ခွဲလဲဆိုလို့ရှိရင်တော့ကျွန်တော်ဖုန်းနဲ့မှာ software လဲကျွန်တော်မတောင်းရှင်ဘူးနော် software တောင်းမှာရှိလို့ရှိရင်ဆက်ရှင်လို့ရှိရင်ကျွန်တော်ဒီဒီ permission တွေပေးရတာရှိတယ်နော် permission တွေဆိုတာကဒီသူကခွင့်ပြုရဲ့တောင်းရတယ်ပေါ့နော်ဥပမာကိုယ့်ရဲ့ file ကိုကျွန်တော်တောင်းခွင့်ပေးမလားအဲ့လိုမျိုးပေါ့နော်ကိုယ့်ရဲ့ဒီ location တွေကိုတောင်းခွင့်ပေးမလားကိုယ့်ရဲ့ chat လက်တွေကိုသူကနေမျိုးမတောင်းလိုက်ရတယ်ရှိတယ်နော်အဲ့လို ကောမပေးခြင်းဘူးနော်ဖွက်ချလိုက်လို့တမပေးခြင်းဆိုလို့ရှိရင်တော့ဒီဒီထဲမှာလည်းကောနော်ခွာနေလို့မှဖုန်းထဲမှာတွေ့လို့နော်ကျတို့ကအဲ့လိုတကူဒီဒီ software ထဲမှာဝင်ပြီးတော့မှလည်းဒီကူတီးဖြတ်လို့ရနေတယ်ပဲဖြစ်ပါတယ်နော်အဲတော့တကယ်တည်းကဒီ software ကိုမထောင်းခြင်းဆိုလို့ရှိရင်တော့ဒီဒီ software နဲ့ပဲကျတို့လှုပ်ရှိဖို့ကျတို့အကြံပေးခြင်းနဲ့အဲ့ဒါပထမညီလက်ဖြစ်တဲ့ကျတို့ရဲ့ပုံလေးကိုတီးဖြတ်ပြီးပုံလေးနေမှာနော်လှုပ်လို့ရနေတဲ့လေးကိုတော့ပြန်တော့တယ်ပေါ့နော်ဒီနေရာလေးထဲကိုကျရောဝင်သွားပြစ်လိုက်ပါပထမ နေရာလေးဝင်ပြီးပါပြီဆိုရင်ကျွန်တော်ဒီမှာကိုစစ်တန်းကြပေနေရာမှာတက်ပုံလေးရှိတယ်ဆိုတော့ဒီနေရာမှာကျွန်တော်ယူဆက်ပြရမှာဖြစ်ပါတယ်เนาะကျွန်တော်ကတော့ကင်မရာထဲမှာထည့်ကြရတဲ့ကျွန်တော်ကင်မရာကိုပဲကျွန်တော်ညှိပြီးနိုင်မယ်ပြီးရင်ကျွန်တော်ပုံသုံးပုံຫນံမှာကျွန်တော်အဆန်းပေါ့เนาะကျွန်တော်ငွေရင်းတွေကိုပြပြပေးစံမှာဖြစ်ပါတယ်เนาะကြာပုံသုံးပုံလားဗာကျွန်တော်ယူပြပေးပါမယ်เนาะပုံသုံးပုံနဲ့ယူပြပြီးပါဆိုရင်တော့ကျွန်တော်ဒီမှာဆိုလို့ရှိရင်အား၅ထောင့်ပုံຫນားလေးကဒန်းဆိုတဲ့နေရာတွေသိပြပြကြပါเนาะအဲသခင်ရေဒီမှာဆိုလို့ရှိရင်เนาะပုံ ကိုဘုံထည့်ကျေတို့ပေါုံလို့ရရနော်ကိုဘုံလေးမှာကျေတို့သုံးပွင့်မှကျော်ထည့်ထားဖြစ်ပါတယ်နော်ငရေရနေကနော်တူတက်ပတ်ထားတဲ့နှောင်းကတော့ပုံကိုဘုံထည့်ကျေတို့ကထည့်ပြီးတော့မှလို့လို့ရပါတယ်နော်ကျေတို့ကသုံးပွင့်နဲ့မှကျေကျပ်ဖြစ်ပါတယ်ပြီးလို့ရှိရင်တော့ကျေတို့ဒမ်ဆိုရယ်နေပေးလိုက်ပါဒီနေရာဝေးဆိုလို့ရှိရင်တော့ဒီမှာစိတ်တိုင်းကျပေါုံပုံစံလေးကြီးရေးဆိုင်လေးရပါတယ်နော်ဒီမှာရှိရနော်ဘယ်လိုပုံစံနဲ့ကျေတို့ကိုကပေါင်းလေးစတိုင်လေးလှလှချင်းလေးပေါ့ဒီမှာကိုစစ်တဲ့ဒီမှာနော်ဒီမှာရှိရနော်ဒီမှာယူရှိရပါတယ်နော် ဒီမှာအစ်တလေးလေးလည်းရှိရနော်ဒီမှာအရမရရနော်ကိုကပုံပုံပုံစပုံစံအမျိုးမျိုးရှိပါရနော်ဒီမှာကိုကဘလိုပုံစံလဲကိုကကိုကလိုရှင်လဲဆိုးလို့ရအောင်ကိုကဒီမှာရွေး share လို့ရပါရနော်ကြယ်ထပ်ပြီးတော့မှကိုကအစ်တလိုရှင်လဲဆိုးလို့ရှိတယ်မှာမောဆိုးလို့ရအောင်နှိပ်ပြီးတော့မှလဲရွေး share လို့ရပါရဒါကပုံစတိုင်ပေါင်ပေါင်လေးကိုရွေး share လို့ရပါလေပြီးလို့ရှိစ်ဒီအောက်မှာဆိုးလို့ရှိနေကိုစိတ်တိုင်ချစတိုင်လေးကိုရွေး share လို့ရပါရနော်ဒီမှာပထမနေရာမှာဆိုးလို့ရှိနေဒီမှာဘလိုဘလိုပုံလေးနဲ့ကိုလိုရှင်တာလဲပေါ့နော်ကိုရွေး share ဒီမှာရွေး share လို့ရရနော် တက်ဖီးစ်ွေးနေရမှာလေကြည့်ဦးမလို့ဒါတော့ဒီမှာဘယ်လိုမျိုးပုံလေးလိုနော်ဘယ်လိုမျိုးနှောက်မှာပေါ့နော်ဘယ်လိုမျိုးဒီနည်းနှောက်ခံလေးထားမလို့ပေါ့နော်အဲ့ဒီကိုဒီမှာကိုရဲ့အလင်းမောင်းဒီမှာပုံစံလေးဆိုက်ဆိုက်ဆိုက်ပုံစံလေးကြောက်အမှုတို့ကြောင်းလို့ရရအောင်နော်အရင်အမှတ်ရနော်ပြီးလို့ရှိရင်ဒီမှာသုံးမှာဆိုလို့ရှိရင်ဒီမှာအားရရှိရနော်ကိုဘယ်လိုပုံစံနဲ့လှုပ်ရှင်လဲဆွေးဒီမှာရှိတယ်လေးမှာဆိုလို့ရှိရင်ဒီမှာဂျုံတော့အရင်အမှတ်ရနော်ကိုကဘယ်လိုပုံစံနဲ့ကိုကပုံလေးလှုပ်ရှင်လဲပေါ့နော်ခမကိုရရှိရအောင်နော် โอเคကျွန်တော်ကဒီဖေးပေးတဲ့ဟာလေး ਨੇ ကျွန်တော်စံပြမယ်ဒီလိုဒီမှာလည်းဒါလေးလေးနဲ့ကျွန်တော်စံပြပေးပါမယ်เนาะအမှန်နော်ဒါလေးနဲ့ကျွန်တော်ပြပြပြဖြစ်ပါရနော်โอเคเนาะပြီးသွားပြီဆိုတော့ねကျွန်တော်စိတ်တိုင်းကျဒီမှာရွှေဆိုင်ပြီးသွားပြီဆိုတော့ねကျွန်တော်ကပဲသွားမယ်ဆိုလို့ရှိရင်ဒီမှာစိတ်ကျွေးနေလို့ရပါနော်ဒီမှာလည်း share လို့ရတယ်နော်ကိုရဲ့ဒီမှာဒီจอရဲ့ဒီ Facebook ဒီမှာဖြစ်ဖို့နော်ကိုရဲ့ဒီ live လေးဒီမှာကိုရဲ့ဒီမှာကိုရဲ့စိတ်တိုင်းကျပါနော်ဒီကိုရဲ့ ไบร์ทมาผิวกว่าต้นอะไรรู้ชิลได้ပါเลยพี่ๆชิงๆซิอยู่ในไปไหนครับถ้าสมมุติว่าเราเจอรูปพันธุ์นี้ได้ปวงไล่ตะล่ายๆที่กูยัดมาบีเนาะใส่ยัดไปเนาะขอใส่ตรงนี้มาตีผิดเลยยัดไปเนอะเอติกหลบเปลี่ยนลงมายะเนาะใส่ตรงนี้มาเลยไปยัดไปเนาะโอเคถ้ากระโดดที่ปวงนี้ໂຕเนาะที่โกมปวงโป่งนี้ตัดพี่มาอลังซาปองปองละละนี่เลยขึ้นไปได้เนาะ ပြီးလို့ရှိရင်တော့နောက်တစ်နည်းရတာပါလေဆိုလို့ရှိရင်ကျွန်တော်အဲ့အညာပဲနော်အပောင်းနေရာပဲကျွန်တော်ဆက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ photo film ဆိုတဲ့နေပြီနော်ဒီနံပါတ်နှစ်နေရာလေးကျွန်တော်ထပ်ပြီးတော့ကျွန်တော်နေလိုက်မယ် Okay ပြီးပြီဆိုတော့လည်းပြဲသွားမလဲဆိုရင်ကျွန်တော်ဒီမှာပုံလေးရေးချိုးရေးပေးနော်ကျွန်တော်ကင်မရာထဲမှာကျွန်ကြီးပြပေးမယ်နော်ပုံပုံကိုစိတ်တိုင်းကျပါတော့နော်ပုံလေးတွေကိုကိုကိုရေးချက်လို့ရတယ်နော် ကျွန်တော်ကတော့3မူလာပဲကျွန်တော်ပြရပါတော့เนาะဒီမှာဆိုလို့ရှိရင်တော့ဒီသက်မဟတဲ့ပုံကတော့ဒီမှာပုံ50လီကိုထည့်လိုက်ရပါတော့เนาะဒီမှာတိုင်းကြည့်တော့50လီကိုထည့်လိုက်ရပါတော့เนาะကျွန်တော်ကတော့3မူလာပဲကျွန်တော်ပြပေးတော့မှာဖြစ်ပါတယ်ဒါအားရှိပါလို့ရှိရင်ဒီကလေးတင်ဗီဒီယိုဖိုင် share တောင်းมาဆိုလို့ကောနော်3မူလာပဲကျွန်တော်ပြပေးမယ်တော့ဗီဒီယိုကျွေးပုံကြီးချိန်ပြပေးဆိုတာဒီမှာတမ်းလို့ဆိုတာကျွန်တော်ညှိပေးလိုက်မယ်နော်ခုနကတိုင်းပါဗျเนาะ Okay เนาะ ကျွန်တော်ဒီမှာပုံကြီးခြိုက်ပွားဆိုတော့ music လေးတွေထည့်ပြီးရရအောင်เนาะဒါတော့ music သူပတ်ပြီးတာဖြစ်တယ်ဗောနော်ကျွန်တော်ကဒီ music အတန်ကိုကျွန်တော်ဗာကျောက်ပိတ်ရဆိုလို့ရှိရင်เนาะကျွန်တော်ဒီ copyright ကြီးမှာဆိုလို့ဗောနော်ကျွန်တော်ပိတ်ရတာဖြစ်ပါရเนาะ Okay ဒီမှာတကယ်ကြီးစစ်တန်းကြဒီမှာရွေးခြယ်လို့ရရအောင်ဒီမှာစစ်တန်းကြဒီမှာเนาะအနောက်မှာဘလိုပုံစံထားခြင်းလေးဗောနော်ဒီမှာဇုံရွေးခြယ်လို့ရရအောင်เนาะဘလိုပုံစံလဲကိုကထားခြင်းနဲ့စဉ်းစားအများကြီးရွေးခြယ်ရပါအောင်เนาะအများကြီးရွေးခြယ်ရအဲမှတ်ရအောင်ရွေးခြယ်လို့ရပါအောင်เนาะရဲမှတ်ပါတယ် ဟုတ်ပြီလို့ရှိရင်ဒီမှာထပ်ထည့်လို့ရရအောင်နော်ကိုယ်ကမပုံလေပုံထည့်ရလို့ဆိုဒီမှာထပ်ထည့်လို့ရတယ်ဒီပြီးနောက်ခံမူစီးလေးကြော်ထည့်လို့ရတယ်နော်အဆုံးသတ်ပြန်ရင်းမအခုထည့်ရရအောင်နော်ကျွန်တော်ကတော့ဒီနောက်ကပြန်ပြပေးလို့ကောနော်ကျွန်တော်ရရင်ကိုယ်ဆိတ်တန်းကြော်ပုံတော့ဒီမှာရွှေ့ချပြလို့မှလို့လို့ရပါတယ်နော်ပြီးဆိုရဲကြော်ကြော်ဒီမှာ save ကျော်နေပေးလိုက်နော်ဒီမှာ save ကျော်နေပေးလိုက်ပါမယ် โอเคครับเดี๋ยวรู้สิเนาะเนาะปုံนี้တွင်ねဗီဒီယိုအလန်းသားလေးပေါ့เนาะဖန်ရီးပြီးတော့มาကျိုးလို့တင်ရင်းတယ်ဖြစ်ချောချစ်တယ်ဆိုကိုယ်ထင်တာဒီဖိရေဝင်မှာကျိုးပြန်ရိုးมาကျိုးပို့ပူလေးရပါပြီเนาะဒါသလိုဖြတ်ပါပြီเนาะပြီးရိုးရှင်ဒီမှာแชร์လို့ရပါတယ်เนาะကိုယ်แชร์တိုင်းရတယ်ပြန်ပြီးတော့มาလဲတီးဖြတ်လို့ရပါတယ်เนาะโอเคเนาะနောက်တစ်နီးကြတော့ကျွန်တော်ဗာလို့လ่มလို့ရှိရှင်เนาะဒီမှာအပေါင်းเนี่ยကြပြန်တွားပြီးတော့มาဒီမှာဗီဒီယိုကလစ်ပြက်လေးပေါ့เนาะဗီဒီယိုလေးပြတီးဖြတ်ပေါ့เนาะโอเค နော်ဒီဖြတ်ဒီဖြတ်တော့ကျွန်တော်ဗီဒီယိုဖိုင်ကိုဒီမှာစိတ်တမ်းကြဒီမှာရွှေ့ရှယ်ပေးလိုက်ရပါတယ်နော်ကျွန်တော်ကတော့အခုနကကျွန်တော်ထုတ်ထားတဲ့ဒီဗီဒီယိုဖိုင်ကိုကျွန်တော်ဒီချိပေးပါမယ်နော်ဒီဖိုင်နှစ်ဖိုင်နဲ့ပဲကျွန်တော်တင်ငယ်လေးကိုပြန်တီးဖြတ်ဖြတ်ပြန်ရွှေ့ရမှာနော်ဒီမှာကိုစိတ်တမ်းကြဒီနေရာမှာကိုစိတ်တမ်းကြဗီဒီယိုဖိုင်ကိုကိုရွှေ့ရရပါတယ်ပြီးလို့ရှိရင်တော့ကျွန်တော်အပေါ်အပေါ်တောင်းလို့မှာရှယ်တဲ့ဒါမှဆိုရဲကျွန်တော်နေပေးလိုက်ပါโอเคဒီမှာနော်အရင်မှိုက်တယ်နော်ကျွန်တော်ရဲ့ဒီ ဒီ software နဲ့မှာပါတယ်အတိုင်းပဲเนาะဒီမှာဒီမှာခိုင်း master ဖြစ်ဆိုတော့ဒီပင် video file တီးဖြတ်ရရလေးဒီဖြတ် software ရဲ့အတိုင်းပဲเนาะဒီမှာကျွန်တော်တီးဖြတ်လို့တီးဖြတ်ယူလို့ရပါတယ်เนาะစိတ်တိုင်းကြဒီမှာ music တွေထည့်မယ်တီးဖြတ်မယ်ပေါ့เนาะဒီမှာအရင်မျှရေเนาะဒီမှာ music တွေထည့်မယ်နောက်ခံပုံရိပ်ထည့်မယ်เนาะဒီမှာတီးဖြတ်ရပါတယ်เนาะကျွန်တော်ဒီစိတ်တိုင်းကြတီးဖြတ်ယူလို့ရပါတယ်เนาะဒီမှာအများကြီးမျှရေเนาะဒါတော့ကျွန်တော်ကတကယ်စိတ်တိုင်းကြဒီမှာတီးဖြတ်ယူပါဒီရှင်စိတ်တိုင်းကြ music တွေထည့်ပါเนาะ နော်ဘယ်လိုတိပြမှာဆိုလဲရတော့ကျွန်တော်ပြပြတော့နော်ဗီဒီယိုဖန်ရှယ်တာမှာဆိုလဲပေါ့နော်အခုဖျက်တာမှာဆိုဒီမှာကက်ချီပုံလေးရှိတယ်နော်ပုံလေးတွေနော်ထည့်မယ်အမှုမိုးလို့လို့ရရယ်နည်းမြူးစီပုံလေးထည့်မယ်ကျွန်တော်ဒီမှာစာရေးမယ်စုံရရယ်နော်ဒီမှာစုံရှိပါတော့စတိုင်လားစတိုင်နဲ့လားရေကျွန်တော်စိတ်တန်းကြာအောင်လုပ်ရှိလို့ရပါနော်ဒီမှာအခုဒီအခုလက်ရှိရှိတယ်အတန်ကဖျောက်မှာဆိုဆိုရင်ဒီမှာအတန်အပိတ်ဖုံးလို့လို့ရရယ်နော်အတန်ဆိုတော့အပိတ်ဖုံးလို့ရရယ်ရရယ်နော်စိတ်တန်းရတဲ့ငွေရေးဒီမှာလုတ်လို့ရပါနော် ဒါကြတော့ကျွန်တော်မလို့ကြကြပြရဲ့ဗောနော်ဒါကြတော့တငကြီးဒီမှာဖန်တီးကြဒီမှာဗီဒီယိုလေးဖန်တီးလေးယူလို့ရပါတယ်နော်တခုကောင်းတော့ကြတော့ဗားလဲဆိုလို့ရှိရင်တော့အရင်အမှိုက်တူရေနှောက်ခံပုံလေးတွေနော်အရင်အမှိုက်ရဲ့နော်သူကဒီ original သူပေးထားအရာဖြစ်ပါတယ်နော်ဒီဖုန်းနေမှာ original သူထည့်ပြရဲ့အရာဖြစ်လာကြောင်းတော့အရင်အမှိုက်တယ်သူ့စုံညာလေဘယ်ကျွန်တော်ဗားပြောရှင်လဲဆိုလို့ရှိရင်တော့ဒီမှာဖန်တီးယူခြားတဲ့ဒီ video file တွေကိုဗောနော် YouTube မှာတင်လို့ဖောက်ရအောင်နော်တင်မှာဆိုလို့ရှိရင်နော် copy paste ညမှာဖြစ်ပါတယ်နော်ကျွန်တော်လှုပ် video ဗောနော်တငကြီးတော့ကြပြောတာဖြစ်ပါတယ်နော် အဲ့ဒ <abei S 2> <Yeah. S 1> ီလတ်မခံအောင်နော်ဒီဒီမတီးဖြစ်တဲ့ video file တွေကို download လို့มาဒီလို YouTube မှာ download လို့มาတင်ရတော့ကောနော်လို့လို့မရပါဘူးနော်ကိုယ်က copy ရိုက်ပါရအောင်နော်ကျွန်တော်တို့ဘာလုပ်ရလဲဆိုရင်ကိုယ်တိုင် generate ကိုပို့မယ်ပြီးလို့ရှိရင်အဲ့တည်းကကျွန်တော်တင်ဆင်းထားအောင်နော်ခုချစ်တီအတွက်ပါနော်ကိုယ်လွှတ်လို့ရအောင်ဖြစ်ပါအောင်နော်နော်အဲ့တော့ဒီ UI ဆိုရင်ဒီမှာဆိုလို့ရှိရင်ကျွန်တော် account နာလေးကကျွန်တော်အလောင်း pull ရိုက်ဆိုရင် account နာလေးကကျွန်တော် save ကြိုနေနေ lambda ဆိုလို့ရှိရင်တော့ဒီက video file ကိုသူက save လုပ်ပုံကဖြစ်ပါအောင်နော် သိပြီပါဖြစ်ပါတယ်နော်။အရင်မှိုက်ရတယ်နော်။ဒီမှာ तू तू ပေးထားတဲ့ music ဆိုလို့ရှိရင်အရင်မိုက်တယ်။ तू ပေးထားတဲ့ style လှလှလေးပေါ့နော်။ဒီပုံလေးလေးအခွင့်ထက်လေးတွေဆိုရင်အရင်မိုက်ပါဘူးနော်။ကျွန်တော်စမ်းကြည့်ပြီးဖြစ်တယ်နော်။အဲ့တော့တကယ်ကြီးလေးတော့တက်ရအောင်ဆိုကြာနေတော့ကျွန်တော်ပြည့်ကြည့်ဖြစ်ပါတယ်နော်။ဒါတို့ရှိရင်ကျွန်တော် video ဗိုင်းကို t-shirt project ဖြစ်ပါတယ်နော်။အရင်မိုက်ပါရဲ့နော်။ဒါတို့ရှိရင်ဖွင့်လိုက်မလို့ရှိရင်တော့အရင်မိုက်တယ်။ तू ကပုံစံလေးအလန်းစားလေး तू လုပ်ပြထားဖြစ်တယ်ပေါ့နော်။ แล้วตัวเงินนี้อารมณ์ไปเนาะเนาะอเซมเบี้ยมาเจอหมอลิมาเลยเนาะวีดีโอแจกนี่เสร็จแล้วするしเนาะไลค์แชร์เซฟแล้วก็เลยするมาเลยวีดีโออยู่ไปด้วยอารมณ์ก็ช่วยติดมาเลยครับค่ะ